အတိတရဲ့သားတွေရှိရမနော်ဆိုတော့အတိတရဲ့သားတွေတို့တခင်ကြီးတို့ခေါ်တော့နော်ဆိုတော့ဟိုဝနစ်ကတော့တခင်မျိုးရှိရတခင်ကတော့နောက်ထပ်ခြေစရာနဲ့နောက်ထပ်တခင်တစ်ပါးထပ်ပြီးရောက်လာဆိုတော့အားလုံးတခင်၃ပါးရှိရပေါ့ကဲဟုတ်အားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ The Harmony Football YouTube Channel နဲ့ပြန်လည်တူတူလိုက်ပါတယ်အခုတက်ဆက်ပေးမယ့်အကြောင်းအရာတော့ပါလဲဆိုတော့ Arsenal in Harmony ဆိုတဲ့အစီအစဉ်ဖြစ်ပါတယ်ဆိုတော့အဓိကကတော့ကျွန်တော်တို့ Arsenal အသင်းမှာကျွန်တော်တို့ပြောရင်အတ္တိတရဲ့သားတွေရှိပါတော့ဆိုတော့အတ္တိတရဲ့သားတွေကျွန်တော်တို့တခင်ကြီးတို့ခေါ်တော့နော်ဆိုတော့ဟိုဝနစ်ကတော့တခင်မျိုးရှိရတခင်ကတော့နောက်ထပ်ခြေစရာနဲ့နောက်ထပ်တခင်တစ်ပါးထပ်ပြီးရောက်လာဆိုတော့အားလုံးတခင်၃ပါးရှိရပေါ့ကဲဟုတ်ဆိုတော့တခင၃ပါးထဲမှာတကယ်တခင The Great တခင်ပေါ့ဆိုတော့သူကဘယ်လိုလဲဆိုတော့ Ancelotti ဖြစ်ပါတယ်ဟုတ်ပြီ။ကဲကိုကအန်ကယ်ရီယာရဲ့နေပါဒီနေရာလေးတွေ့ပြည်ရခဲ့ပြရလေးဒီကိုပြပြပါမယ်နော်။ဆိုတော့သူက2016 19ကစပြီးတော့အစနေမှာစပြီးပွဲတော်ပြင်ရတယ်ဆိုတော့အခု2023 24ဆိုတော့စုစုပေါင်း600ဒီပွဲ900ဒီကတော့ရှိသွားပြီပေါ့နော်။ဆိုတော့သူကပရီမီယာလိဂ်မှာဆိုရင်သူကစုစုပေါင်း98ပွဲပေါ့နော်။ဟိုလူစားဝတ်နာပါတယ်ပါပေါ့98ပွဲတော်ပြင်ရတယ်။ဒါပေမဲ့ twin goal ကတော့16 goal ပဲရှိတယ်။ assist က3 goal ရှိတယ်။အဲပြီးတော့EFL ပွဲတွေ community ရှိတယ် Champions League တွေ Europa League တွေပါတယ်နော်စုပေါင်းပွဲပေါင်း132ပွဲတွေပွဲတော်ခရရထားတယ်ကို30တွင်ထားတယ်ဒါပေမဲ့သူ့ရှိမှာသူ့ရှိရရတဲ့ assist က4ရောင်းမှရှိတယ်ဆိုတော့ဒါကတော့သူ့ရဲ့Arsenal ကစားသမားဘဝဘောနော twin goal တွေနဲ့ assist တွေဖြစ်ပါတယ်ဆိုတော့တခင်ကြီးအကြီးစားပါနော်တခင်ကြီးရဲ့အနေထားနဲ့ပတ်သက်ပြီးတော့ညီလေးတို့ထင်တယ်အားရမှုရှိတာဒီလေးသုံးသပ်ပြီးတော့ကျန်တော့ဇမနီကစီစဉ်ပိုင်းရနဲ့တိုင်ဒီနေ့စီစဉ်ပိုင်းနဲ့သူ့ရဲ့တိုးလုပ်လေးတက်ခိုင်မှုတွေမစိုးဘူးပြောရမယ်ဆရာအဲဘာလို့ဆိုမနေ့ကကျွန်တော်တို့ကာဗျာကြည့်စုနာတော့တဲ့အခါမှာကျွန်တော်တို့ရဲ့တက်စစ်ပိုင်းမှာရရင်ဒုက္ခရောက်ခဲ့တယ်အဲရှင်မဲလေးလမ်းကြောင်းနဲ့လွဲကြုံမှုတွေရှိခဲ့တဲ့အခါမှာတက်စစ်ပိုင်းအတွက်အရင်သူ့အနေနဲ့အရင်ကိုပေါ်လာလည်းမဖြစ်ခဲ့ဘူးကျွန်တော်လိုရလိုရသလိုဂိုးတွေမရခဲ့ဘူးပြီးတော့သူ့ရဲ့ finish ပိုင်းပေါ့ finish ပိုင်းလည်းနည်းနည်းအားနေတယ်အဲပြီးတော့ကျွန်တော်တို့ဒီသူ့ရဲ့ဒီအတိုးအလုပ်တွေကလည်းကောင်းတော့ကောင်းတယ်သူ့ရဲ့ဒီကသူ့ရဲ့အားတော့တိုးအားရောကတော့ကောင်းတယ်အဲဒီမဒီဒီတော်ရဲဒီတစ်ဖက်အဲခန်စစ်အဲဆုံထဲမှာဆိုရင်ဒီအဲခန်စင်အေဒီယားလို့နမဆိုသူပင်နရီဘောတွေပါတယ်သူအတိုးလုတ်ကတော့ရုံအားတွေပါတယ်ကောင်းခဲ့တယ်အပြီးလွားတွေကောင်းခဲ့တယ်ဒါပေမဲ့လည်းကျွန်တော်တို့လိုအပ်နေရင်လိုအပ်ချိန်တိုင်းမှာဂိုးတွေရဖို့အဲပြည့်မလားကျွန်တော်တို့ဒီပေးဖို့ဒီသူ့ရဲ့အသင်းပေါ်တွေနဲ့ချိန်ဆက်မှုပိုင်းမှာတော့နည်းနည်းလေးအားနေခဲ့ကြာအဲ့လိုတော့မြင်တယ်အဲဒီနေ့ပိုင်းမှာတော့သူ့အနေနဲ့တော့ဒီသူ့ရဲ့ကြက်ခိုင်မှုတွေရောသူ့ရဲ့ body structure တွေရောအဲကျွန်တော်တို့မနေ့ကလည်းအဲပုံစံမတူအောင်သူ့အနေနဲ့ကြိုးစားရုန်းကန်ခဲ့တယ်ဒါပေမဲ့လည်းတို့တော်လည်းအဲဒီတခြား player တွေနဲ့တခြားဒီတိုက်စစ်ပိုင်းplay နဲ့ရှင်မယ်ဆိုရင်တော့အားနည်းချက်ကတော့ရှိခဲ့တယ်ဒါပေမဲ့သူ့ရဲ့လက်ကီးကတော့မဆိုးဘူးလို့ပြောမယ်ကိုရေးအဲရလဲလဲအပိုင်းဒီတပကူအဲဒီကျွန်တော်တို့အာဆနယ်အသင်းချုပ်ရရပဲဒီကြရရပဲပြသူခဲတဲ့အခါမှာသူကိုမသိအောင်မှသူ့ဘဝနေပေါ့မျောလင်းချက်လေးတစုံတည်းကနည်းနည်းမင်းမင်းလေးရောရှိတယ်လို့မြင်တယ်ဆရာဟုတ်အဲ့လိုမျိုးတော့မြင်တယ်ပြီးတော့နောက်ပိုင်းနောက်ပိုင်းတော့သူ့အနေနဲ့တော့ပွဲပုံမှန်ပွဲထွက်ခွင့်ရခဲ့မယ်ကျွန်တော်ရဲ့အမြင်ပြောမယ်ဆိုတော့အကီးရီးယားကိုဟိုဟိုဒီဒီနေရာဒီမှာပဲဖြစ်ဖြစ်ကျွန်တော်တို့ဒီဇန်နဝါရီပြောင်းချိန်မှာပဲဖြစ်ဖြစ်တခြားသတင်းအသင်းမျိုးကိုဟိုဒီမှာဟိုအငှားကစားပြီးတော့သူ့ရဲ့ယုံကြည်မှုတွေပြန်လည်တိဆောက်လာပြီးမှအာဆင်နယ်ကိုပြန်လာမယ်ဆိုရင်တော့ပို့ပြီးတော့ပူကောင်းမယ်လို့မြင်တယ်ဆရာဟုတ်โอเคครับอันนี้นี่พูดต่อได้ตามเนาะตัวอ่ะบลูคอลบลูคอลมาหมดตัวโหอะเต็มวอร์เนี่ยเชสเซตแต่ปายเนี่ยโคเดเพลย์ลิงก์เกปเพลย์ก็อาเนี่ยปายเนี่ยชื่อแต่แม้ตัวเนี่ยตัวแท้ท้าแล้วเนาะตัวชอบย้อมเนี่ยแล้วชื่อย้อมในอาการเนาะโหอะเต็มอันนี้เนี่ยสเปซเลยบาร์ยากอยู่ชื่อสอทุกๆจ้าๆส่วนมันเนี่ยก็กาเบรียลเจซูนาตัวเฉยมาตัวตอชอบวีโอไปได้ชื่อเนาะมาในปวยมาในปวยไปตัวมาบาร์ชื่อแล้วแล้วดีเนี่ยส่วนแล้วตัวชิปปวยโคเดขึ้นยาได้นะโกตื่นได้เนาะแต่แม้ตัวช่องยาได้ปะเนี่ยดีนะลงรอบชื่อได้สอโหดีหาได้ก็แล้วအကူရတဲ့ပိုင်းလေးရောလေးတော့မြင်ရတယ်ဗျာသူ့စီကနေမှာအကူကပုံမှန်ဂိုးတွေမျောလင်းလို့မရဘူးတိတာသူ့ပါနေလို့အဲသူ့ရှိနေလို့အတင်းကဂိမ်းချင်ဂျာဖြစ်တော်မှာဂိုးတွေပါတယ်လို့မျောလင်းလို့မရသေးဘူးဆိုတော့အာဆင်နယ်တက်ချက်မှာပြောရရင်ကိုပရိုပရိုကတော့တစ်ခါပြတော့လေအာဆင်နယ်ထိတ်တန်းအဆင့်အောင်ရောက်နေတဲ့ပလားတွေစိတ်ခေါ်နေတယ်ဆိုတော့အဲ့လိုထိတ်တန်းတက်ချက်မှုတက်ပါတော့မဖြစ်မနေလို့တဲ့ပေါ့နော်ဒီလိုပြောတဲ့အတိုင်းပဲဒီလိုတော့သူ့ကိုပရိုကငါချလာငါချလာပြီးတော့ထိတ်တန်းတက်စီကိုတရားကိုထပ်ပြီးတော့ဖြည့်မလာပါတော့ဒါကတော့စဉ်းစားကြရတော့ရှိရပါတော့ဆိုတော့ဟိုဘယ်ရင်တော့အကူအညီတက်စီကိုတရားတော့မဟုတ်သေးဘူးဒါပေမဲ့သူ့ရဲ့ physical body အနေထားတွေပါရောသူတို့တက်လာတယ်အဲပြီးတော့ဟိုရုံးသားတွေပါရောမနစ်ကတည်းကပုံပြီးတော့ကောင်းတယ်ပေါ့နော်ဒါပေမဲ့ဟိုကလားတွေပါရေးတီးနှုတ်ဝမ်းလို့ကျင်နေဆိုရင်တော့ force 9မဟုတ်ဘူးပေါ့နော်တကယ် number 9တက်စီကိုဆက်ဆက်တက်ပါတော့ကိုအာဆင်နယ်တို့ကတော့မရှိလို့ဖြစ်လို့တော့ဟိုဒီကပြောလို့ရပါပေါ့နော် okay ဒါကတော့ကိုရဲ့သခင်သခင်ကြီးပေါ့နော် character အကြောင်းဖြစ်ပါတယ်အဲ့โอเคပါနောက်တစ်ရက်တော့ကိုယ်ပဲအစနေတဲ့တခင်လေးပါနော်ဆိုတော့အာဒီတာရဲ့ဒုတိယမြောက်ဒါလေးပေါ့ဆိုတော့
မနစ်ကပေါ်တော့ကနေအာဆင်နယ်ကိုပြောင်းရွှေ့လာတယ်ဖေဗရူဘီယားဖြစ်ပါတယ်ဆိုတော့သူကမနစ်ကပွဲပေါင်း30သူပွဲထွက်ခွင့်ရတယ်အဲဒီနှစ်ကတော့အားလုံးပေါင်း10ပွဲဆိုတော့ total ပေါ်တော့200သေးစား38ပွဲပွဲထွက်ခွင့်ရတယ်2ဂိုးသွင်းထားတယ်6ဂိုး assist လုပ်ထားတယ်ဆိုတော့သူနဲ့ပတ်သက်ပြီးနေတယ်သူ့ရဲ့အားလုံးမှုတွေသူ့ရဲ့ performance တွေအဲဒါရဲ့ပတ်သက်ပြီးနေတယ်ဘယ်လိုအနေနဲ့တောင်းတပေးပါဦးဘယ်လိုမြင်လဲဆိုကျွန်တော်မနေ့ကဆိုဖော်ပြရကကျွန်တော်ပြောင်းလာခဲ့တယ်ကျွန်တော်ယူပထမရဲ့ဒီသူ့ရဲ့တန်ကြီးရဲ့တန်ကြီးနဲ့တွေ့မယ်ဆိုရင်တော့ကျွန်တော်အနေနဲ့ဖန်နေတော်များမှာတော့မတန်ဘူးလို့မြင်ခဲ့တယ်။ဘာလို့ဆိုတော့သူ့ပြရတဲ့တန်ကြီးနဲ့သူ့ရဲ့ရှေ့စံပိုင်းရဲ့မနေ့ကကျွန်တော်ရောင်းတဲ့ဆယ်နှစ်ရောင်းဆက်သုံးကရှေ့စံပိုင်းရအရင်မျောလင်းထားတဲ့ player လို့ဖြစ်ခဲ့ဘူး။ဘာလို့ဆိုသူ့အနေနဲ့ဒီအတင်းဒီတော်ဒီပေါ်တူဂီလီကနေပြီးတော့ဒီရောပရီးမီးယားလိဂ်ကိုပြောင်းလာတဲ့အခါမှာနေရုံးကံမှာဆိုတော့အတိနားလေခဲ့တယ်။ဒါပေမဲ့လည်းလိုအပ်ရင်လိုအပ်သလိုဟိုမျိုးသူ့အနေနဲ့ performance တွေမပြခဲ့ဘူး။နီးပြအားကိုးထားရတဲ့ player တယောက်မဖြစ်လာတဲ့အခါမှာသူ့အနေနဲ့တော့ pressure ကြီးရှိခဲ့တယ်။ဒီနေ့နဲ့ပြန်ရှင်မယ်ဆိုရင်ဒီနေ့ကျွန်တော်တို့ရဲ့ဒီခြေစမ်းပွဲတွေရောဒီအခုသူ Champion League ဒီမှာပါထားတာရောကျွန်တော်တို့ဒီ Premier League မှာ League ပွဲတွေမှာပါတဲ့အနေထားမှာဆိုရင်တော့ Monday ကနေစရင်တော့အများကြီးတိုးတက်လာမှုတော့မြင်ခဲ့တယ်။Monday ကခြေစမ်းပိုင်းရဲ့ဒီနေ့ခြေစမ်းပွဲကအရန်ကွာခြားမှုရှိခဲ့တယ်ပေါ့ဗျာ။ကျွန်တော် Monday ကရောက်ခါသားခြေစမ်းပိုင်းမှာဆိုရင်သူ့ရဲ့ပစင်ပိုင်းဒီမှာလည်းအားနေခဲ့တယ်။ပြီးတော့ဒီအဲအခုဒီကျွန်တော်တို့ရဲ့ဒီအခြေဒီ player နဲ့ချိန်ဆက်တဲ့အခါမှာလည်းနည်းနည်းလေးအားနည်းလာပြည့်ရဒီနေ့ပိုင်းမှာတော့သူ့အနေနဲ့သူ့ချေကျွန်တော်မျှော်လို့ရတာပေါ့ဗျာဘိုးကြီးလည်းမျှော်လို့ရလာပြီအဲသူ့ရဲ့လိုအပ်ရင်လိုအပ်တဲ့ goal assist တွေလည်းလိုဟိုလိုအပ်ရင်လိုအပ်သလိုကျွန်တော်မျှော်လို့ရတဲ့အခါမှာဒီနေ့ပိုင်းမှာတော့သူ့အနေနဲ့ဒီတဲ့ပို့ပြီးတော့ကြိုးစားအထောက်မှုတွေနီးပြယုံကြည်ချက်တွေပို့ပြီးတိုးတက်လာမယ်ဆိုရင်တော့ကျွန်တော်တို့ရဲ့ဒီကွန်းလန်ပိုင်းကိုတိုက်စစ်ပိုင်းတော့ကတော့အားကိုးထားရတဲ့ player တယောက်မျိုးဖြစ်လာမယ်လို့မြင်နေဆရာဟုတ်โอเคบานดิตัวอื่นเนี่ยบ่เนาะกูรู้ตุ๊เสียเนี่ยบาเลยเหมาะไม่ยาเลยแล้วสรุปตัวอ่ะเบจีนั่นดิอ่าป่าได้บลองโทกันเจดีบาตุ๊เสียเนี่ยถอดตาเลยชียะแล้วเปียวตัวป่านี่มาดีไนเนี่ยตัวเนี่ยจะมาแชร์ลิงก์เจดีบาเลยโพกาวน่ะรู้เลยชียะตะคาตะเลบ่เนาะสาขาตันยายาสุผิดๆสาขาโกรู้ป่วยแปมมาสรุปเต็งเนี่ยในคํามาสรุปตัวสาขาเนี่ยมาแท้สรุปรู้เลยบาเลยซะไปแล้วต้องรู้ยาในฐานะที่ชียะだแม้ตัวก็โหนโบเดะอ่ะพอตัวเพลย์สไตล์อ่ะจ้ะเนาะစာကားဟိုလေ green shark ကတော့ဘာလို့ပေါ့သူမဟုတ်ဘူးတော်တော်တိုက်တိုက်မစောနိုင်ဘူးဘာနေရှိရမလဲဆိုတော့သူ့ကို green shark ကဘာနေရမှာထဲဆာမယ်ဆိုတော့အတင်းရဲ့ကွန်းထဲမှာနည်းနည်းပျော့သွားတာဘာလို့ရှိရသူတကယ်ကိုဟိုဘယ်လိုခေါ်မလဲစပါးနဲ့ကန်တဲ့ပွဲတော်ဆိုလဲသူဝင်စောတဲ့အခါမျိုးဘာလို့ရှိရပေါ့နော်အဲ့ဒါလေးနည်းနည်းအဲတင်းရဲ့ကွန်းထဲမှာနည်းနည်းအားနေတဲ့အပိုင်းလေးပါလိဖြစ်သွားတယ်သူပါလိုင်းပေါ့နည်းနည်းလေးတော့ကွန်းလေဘာထက်နဲ့စောမယ့်အပိုင်းမှာအားနေတာဖြစ်တာရှိရပေါ့နော်ဆိုတော့မနေ့ကလည်းဆိုင်တော့ဒီနေ့မှာသူ့ရဲ့ performance ကစောပေါ့နော်ဟိုဘယ်လိုခေါ်မလဲaverage တက်တော့နည်းနည်းပို့ပြီးတော့အာထုတ်တာတွေပြင်ရတယ်ပေါ့နော်သူ့ရဲ့ performance ကောင်းကောင်းလေးတွေ့ရတယ်လို့ရှိတယ်ဒါပေမဲ့ဟိုဘယ်လိုခေါ်မလဲ first line player တယောက်ဖြစ်ကူတာဆိုတော့သူဒီထက်ပို့ပြီးတော့upgrade လုပ်ရအောင်အပိုင်းလေးတော့အများကြီးရှိတယ်လို့ပို့ပြီးဆောက်ရအောင်ပေါ့နော်ဒါကလည်း rule ဖြစ်မဲ့ဆိုရင်တော့အများကြီးလိုအပ်ချက်ရှိတယ်ကျွန်တော်တို့ဒီ power ဘယ်ပဲဖြစ်ရကျွန်တော်တို့ဒီ hardware ပဲရောစကားလို့ပြရမျိုးကသူကဖန်ဆယ်ဘက်မှာလည်းအရန်အကူရတယ် attacking ဘက်မှာလည်းအဲ့သူနဲ့လိုအပ်လို့သူကိုရီးသွင်းခဲ့တယ်အစ်စစ်တီလောက်ခဲ့တဲ့အခါမှာအဲ့လိုမျိုးပေါ့အသူစကားရဲ့ rule ကိုဖြစ်မဲ့ဆိုရင်တော့သူတို့နေတဲ့ဒီ region ဝင်မော်ရောအဲဒီလိုက်ရတဲ့အရာရဲ့အခါမျိုးမော်ရောသူပေးတတ်တယ်ပြောနေတာလို့စကားရဲ့နေရာမပုံစံရမယ်ဆိုရင်သူနေတော့ကြိုးစားအားထုတ်မှုတွေလိုသေးသေးတယ်တော့မြင်နေကြဟုတ်โอเคပါနေလေဆိုတော့ကျွန်တော်နောက်တစ်ယောက်တော့နောက်တစ်ယောက်ကတော့ so latest the king ရှေးကြီးပေါ့နော် king ရှေးကြီးဒီနေ့မှ Chelsea တဲ့ဟန်နဲ့အစနေရောက်လာတယ် Kai Havertz ဖြစ်ပါတယ်ဆိုတော့ Kai ကလောလောဆယ်12ပွဲဝင်စောတာတယ်တကူ assist လုပ်တာတယ် penalty တကူသွင်းထားတယ်ဆိုတော့သူ့ရဲ့လောလောဆယ် performance တစ်ပတ်သက်ပြီးနေ့ရဲ့ MD တွေတုံ့တက်ပြီးပါဝင်တယ် Kai Havertz နေနေကတော့ကျွန်တော်တို့ဒီရှေ့ပွဲဒီမှာပထမဆုံးပြောချင်တာကသူ့နေဒီရဒီပြောဒါဘီအဲအခြေကြီးရပြန်မဲ့တင်းညာနေကျွန်တော်အာဆင်နယ်လို့ရတဲ့အခါမှာသူ့အနေနဲ့တော့တခုကောင်းတဲ့မှာရှိတယ်သူအနေနဲ့သူသွားမဲ့အတင်းကဒီအင်္ဂလန်ပြည်နဲ့ပြန်မဲ့တင်းဖြစ်နေတယ်လောအောင်ကိုတခြားပြန်မဲ့တင်းနဲ့ကျွန်တော်ဒါဘီပြန်မဲ့တင်းဖြစ်နေတဲ့အခါမှာသူ့အနေနဲ့တော့ရွေးချယ်တဲ့အခါမှာပို့ပြီးတော့သူ့အနေနဲ့ဖက်ဝင်မယ်ဆိုတာသူစိတ်ပိုင်းဆိုင်ရာခံစားမှုကြီးဒီရှေ့ဆောင်ပြန်နိုင်ခံတာပို့ပြီးတော့ဝင်လာမယ်ဆိုတာသူ့အနေနဲ့သိခဲ့တယ်ဒါမှမဟုတ်သူရောက်ဒီဟိုပြောင်းခဲ့တယ်ပေါ့လူပြအဒီတာရဲ့ယုံကြည်မှုကိုသူ့အနေနဲ့နီးပြအဒီတာရဲ့ဒီဖော်မြူလာတွေပုံစံကောင်းတွေပြလည်နိုင်မယ်သူ့ရဲ့ဒီပလန်တွေထဲမှာသူဝင်ပါမယ်ဆိုပြီးတော့ရောက်လာတဲ့အခါမှာသူ့အနေနဲ့ဟေးအဒီဟိုပြောချင်တာကောဒီအာဆင်နယ်ရောက်ချင်မှာသူ့အနေနဲ့သူရှေ့ဆောင်ပြနေကြဒီဒေါ်လာဒီ right wing တို့ပြီးရင်ဒီ AMF တို့ပြီးအထောင်တက်စစ်နေရာနေမှာကစားရတာမဟုတ်ပဲမဲ့ဒီကျွန်တော်တို့ရဲ့ဒီဇာကာရဲ့ role ပေါ့ NC AMF U NCM U မှာကစားတဲ့အခါမှာနည်းနည်းတော့ဒီကျွန်တော်ဒီနှစ်ဒီခြေစမ်းပွဲတွေရောဒီ league ပွဲတွေ Champions League ပွဲတွေမှာပေါ့နည်းနည်းလေးရုန်းကန်ရတယ်ကျွန်တော်အနေနဲ့သူ့အနေနဲ့ဒီ Harvard ကိုအနေနဲ့ကျွန်တော်ရဲ့အမြင်အရပြောမယ်ဆိုရင်တော့ AML role ပဲဖြစ်ဖြစ်ဒီအထောင်တက်စစ်နေရာပဲဖြစ်ဖြစ်ပို့ပြီးကစားမယ်ဆိုရင်တော့သူ့အနေနဲ့ဒီပို့ပြီးတော့ခြေစမ်းကောင်းနေဂိုးတွေ assist တွေပို့မြင်ရမယ်လို့မြင်တယ်။ဘာလို့လဲဆိုတော့ကျွန်တော်တို့ဒီစ
စကားရဲ့ရိုးနေရာကိုကျွန်တော်ဒီဒီအဒီတာအနေနဲ့ဒီကန်ဟဘက်လူမျိုးပလေယာတယောက်ကိုအတကင်ပိုင်းအာသန်နဲ့အဲဒီပလေယာတယောက်ကိုသွားပြီးအစားထိုးတဲ့နေရာမှာနည်းနည်းလေးဒီအာဆင်နယ်ကစားကွက်ကတော့နည်းနည်းလေးကိုပိုဖော်မြူလာရနည်းနည်းလေးတော့ပြောင်းလဲမှုတွေဖြစ်သွားတဲ့အခါမှာသူ့အနေနဲ့ရုန်းကန်ရတယ်။အဲကျွန်တော်ဒီသူ့အနေနဲ့ဒီခံစစ်ကိုအကူတဲ့နေရာမှာလည်းနည်းနည်းရုန်းကန်ရသလိုဟိုချီဒီရှေ့ရဒီတိုက်စစ်မှုတွေနဲ့ဒီပလေယာတွေနဲ့တွဲပြီးတော့ချိန်ဆက်တဲ့နေရာမှာလည်းဒီနည်းနည်းလေးအားနည်းမှုတို့ရှိတယ်။ဘာလို့လဲဆိုတော့သူ့အနေနဲ့ဟိုကျွန်တော်ဒီအဲချယ်ဆီမှာပဲဖြစ်ဒီဘောက်ကူတာမှာပဲကစားရတယ်။ဒီရိုးမှာတိတ်မကစားရတဲ့ဖက်နည်းနည်းလေးဟိုပုံစံအစ်စ်နေရာအစ်စ်အဲနေထိုင်မှုအစ်စ်အဲ့လိုမျိုးပုံစံမျိုးဖြစ်လာတဲ့အခါမှာကစားကွက်အစ်စ်အဲဒီပလေယာအစ်စ်တွေပြီးတော့ဒီနီးပြအစ်စ်တွေနဲ့အဲ့လိုမျိုးသူဟိုကစားကွက်တွေနဲ့ကစားရတဲ့အခါမှာနည်းနည်းလေးပို့ပြီးတော့ရုံးကန်ရတယ်အဲသူ့အနေနဲ့ဒီရှိနောက်ပွဲတွေမှာလည်းဒီမှာအဲဟိုတို့ဒီဖန်တွေပဲဖြစ်ပလေယာတွေပဲဖြစ်နီးပြတွေပဲယုံကြည်မှုရအောင်အဲဂိုးတွေအစ်စ်တွေရလာမယ်ဆိုရင်ကျွန်တော်တို့မျှော်လင့်ထားတဲ့ဒီဟာဘဲ65တန်းဆိုတဲ့တန်ကြီးကသူ့အနေနဲ့လုတ်ပြနိုင်မယ်လို့မြင်နေဆရာဟုတ်ကဲပါတယ်ဆိုတော့သူတနေ့ကပုံပေါင်းနဲ့ပြောရတယ်သူပဏ္ဍီတိတိတက်တက်လေးတိတိငယ်ငယ်လေးခံတော့သူရဲ့ဘလော့ခ်ကောင်းတယ်အဲပရမောဆုံးပုတ်တက်ပြရရပြီးတော့ဟိုကနေ့ပွဲမှာလည်းသူ assist တွေကောင်းကောင်းလုပ်ခဲ့တယ်ပေါ့နော်ဆိုတော့ခက်ခက်ခက်ခဲဘလော့ခ်ကောင်းတယ်ရခဲ့တဲ့ assist တွေပေါ့နော်သူများစုတိုက်ချပြီးအလုံးသူကဟိုရက်လုပ်ပြီးတော့မရင်းနဲ့လေးကိုပြလိုက်မရင်းနဲ့ပြခဲ့တော့သူကိုရတော့ဆိုတော့ဟိုသူ့ရဲ့အားသာချက်လို့ပြောမှာဘလော့သူအရာမောင်းကောင်းတာတကူကအခုတို့ဒီ scarves ကို Greenwich ရှာသားရဲ့ LCN နဲ့ SIM เนาะလို့ second striker တို့မို့ fourth line တွေမှာ soft high ဆိုကံပြီးတော့အဲ့လိုတင်းရချင်းတဲ့ချက်တွေမှာကိုရဖို့လိုလာခါမှာဆိုရင်အဲ့လိုမျိုးဒါကကိုယ်နဲ့ cross တွေညာသူ့စီဘောလုံးတင်ပြီးသူကပြန်ပြီးတော့အောက်ပေါ်ဖို့တပြန်ချပြီးနောက်ကစကားတို့မှာဒီလည်းပြန်ချိန်တော့အဲ့လိုမျိုးလေးဆော့ပြီးတော့သူ့အဲ့လိုနေရာမှာထည့်သွင်းသုံးဖို့တော့ကိုကတော့ပို့ပြီးတော့သူ့စီရဟို goal တွေ assist တွေရနိုင်တယ်လို့ကိုကပြောလို့ရမှာเนาะဟို LCN နေရာမှာ pick up ပြီးသုံးနေသူလည်းချိန်မပေါ်ဘူးအတင်းလည်း performance တွေကျတယ်เนาะဆိုတော့အရင်ကောင်ကနေထားပါဆိုတော့နောက်တစ်ပုံကပိုလေးဆိုဆိုပါတော့ဒါတရားတော့တော်တော့နောက်ပိုင်းအဲ့ဒီတပ်လို့စဉ်းစားမလို့တချက်ကြည့်အောင်ပေါ့နော်ဆိုတော့သူ့ရဲ့ position သူ့ရဲ့ကောင်းတဲ့နေရာတစ်ခုတော့ပုံနေရာပုံမှာတော့ကိုလိုမျိုးတွေ့ခဲ့ရလို့ကိုလိုရတာဆိုတော့ဆိုတော့ဒီပါလေးထပ်ပြီးတော့ထပ်ပြေပြောချင်တယ်ညီပြောချင်တာလေးရှိသလားဒီတော့ကလည်းပတ်သက်ပြီးတော့ဟုတ်ပြီလားဆရာကျွန်တော်တို့ရာဘက်အနေနဲ့ကျွန်တော်ဆရာတို့ပြောလို့ပါဒီတက်စစ်ပိုင်းမှာ AMS ရိုးပဲဖြစ်ဖြစ်ဒီနောက်ကျန်တိုက်စစ်အဲမူနေရာပြည့်ပြည့်အဲကျွန်တော်တို့ဒီ AMN နှစ်ယောက်ကစားတဲ့ကမ္ဘာအိုရီကန်နဲ့အဲဖြစ်နိုင်ပါကျွန်တော်ဒီအိုရီကန်နဲ့ဒီဟာဘာနဲ့ AMN နှစ်ကောင်ထားပြီးခွဲလက်မှာကျွန်တော်တို့ဒီဟို3ဘတ်ကစားမယ်ဆိုရင်တော့ခွဲလက်မှာကျွန်တော်ဒီပါတီနဲ့ဒီ right နဲ့ထားပြီးတော့ breakdown မှာအဲ့လိုမျိုးကြီးကစားမယ်ဆိုရင်တော့သူ့အနေနဲ့ပို့ပြီးတော့ပုံစံကောင်းပြမယ်လို့ရတယ်။ဘာလို့လဲဆိုတော့သူ့အနေနဲ့ဒီ NC AM ရိုးမှာကစားတဲ့အခါမှာနောက်တန်းကိုလည်းသူ့အနေနဲ့ရိုင်းဒီဘောဆိုသူ့ရဲ့ physical ဘိုင်းပေါ့ကြက်ခိုင်မှုဘိုင်းကတော့ကောင်းတယ်ဒါပေမဲ့သူ့ရဲ့ body structure ကောသူကလူကောင်ချည်တယ်အရက်ချည်တယ်သူကမြင့်ဘွားတော့ကောင်းတယ်ဒါပေမဲ့လည်းအဲ့လိုဟိုတွန်းတွန်းတက်တက်သူ့တစ်ဖက်တည်းကစားမယ်ဆိုရင်သူ့အနေနဲ့တော့အဲဟိုအဲ့လိုရိုင်း body ဖူးဖူးရတဲ့အဲဟို player မျိုးမဟုတ်ဘူးကျွန်တော်ဇာကတော့မားတယ်ဆရာရဲ့ဟိုသူ့အနေနဲ့ချမယ်ဆိုချလိုက်တယ်အဲဟာဘယ်လိုတော့အဲ့လိုမဟုတ်ဘူးအဲသူကမရလို့ချင်ဆိုတော့နောက်ကပဲချိန်တယ် body ကျွန်တော်တို့ဒီဇာကတော့လောက်တဲ့အဲဘောလုံးကြီးအဂျိုးချင်းနဲ့ဘောလုံးကလူကိုချိန်တုံးတာအဲဘောလုံးကလူကိုအချိန်တုံးတဲ့အခါမှာဒီဟိုကျွန်တော်တို့ဒီခုနှစ်တိုင်းနဲ့ရိုင်းဖောင်းမဖြစ်ဘူးဒီကျွန်တော်ဟာဘတ်တို့ကသူကကြံခဲ့ပြီလို့ခြောက်လန့်ချိန်တာပေါ့အဲလိုမျိုးဟိုဒီအဝါကက်တွေပါလေးစင်းတဲ့စကားပြောဖို့တော့ရှိတယ်ပေါ့ဆရာအဲလိုတော့မြင်နေဆရာဟုတ်ဟုတ်ပါတယ်နေတယ်ကတော့ငကိုတွေကတော့ second striker တို့ AMF လို့ဆိုရတယ်ဆိုတော့ defensive action performance defensive performance တွေအလောက်တော့မကောင်းတဲ့ခါကျတော့အဟိုဘလူအပန်းနဲ့လေအဝါကက်တွေပါထိတာမျိုးကိုရွှေ့ရဖွဲ့မှာတွေ့ခဲ့ရမျိုးရှိတယ်เนาะဆိုတော့ဟိုသူ့ရဲ့အကောင်းဆုံးနေရာတော့မဟုတ်သေးဘူးเนาะဒါကလည်းဟိုကာလီတာဘသူ့ဘလူမျိုးတောင်းချေချင်လဲဘလူသူ့ကိုအဲ့လိုမျိုး AMF မှာထည့်ချင်တယ်ဆိုရင်ခွင့်လေတော့သူ့ဘလူမျိုးဖိုက်ပြီးတော့ဟိုသူတွေပြောတော့ rise step ပါတယ်နေတော့တွေ့ပြီးဘလူပို့ခေါင်းလဲပေါ့เนาะဆိုတော့အဲ့ဒါလေးပြဿနာလေးရှိတာပါသူ့ AMF မှာတက်ဆိုရင်ဘေးသား Oregon နဲ့လည်းထပ်သွားတယ်လည်းရှိတယ်ဆိုတော့ဟုတ်ကဲ့အဲ့ဒါကောင်းစားစရာလေးတော့ရှိတယ်ပေါ့เนาะကဲဟိုတခုခုတော့ AMF ကလည်းဒီကျွန်တော်ဒီဘေးရှိတန် right PWV ကလည်းဘေးရှိစာကလည်းဘေးရှိပြီးကျွန်တော်ဒီဟာဘက်ကလည်းဘေးသားအားနံပါကျွန်တော်ဒီဘေးအားနံနေ player တွေများတဲ့အခါမှာလည်းနည်းနည်းတော့အဲဒီနောက်ပိုင်းပွဲမှာနည်းနည်းလေးပြုံထည့်လိုက်တဲ့အခါမှာနည်းနည်းလေးဒုက္ခရောက်သွားတာမျိုးတွေမြင်နိုင်နေစေဟာကျွန်တော်ရဲ့မြင်ပါတဲ့ရမ်းမြင်တော့ကျွန်တော်ဒီစမတ်ဒီစမတ်ရိုးရောပါရောနေရာပေးနိုင်လောက်တဲ့အနေအထားမျိုးရှိခဲ့မဲ့ဆိုရင်နေရာပေးသေးတယ်အခုတတင်းနေရာထွက်လာကျွန်တော်ရဲ့ကြောင်းချေအဲနောက်ရာဒီပေါင်းဖြည့်တွေမှာဒီစမစ်နေတဲ့တော့ပေါ်ထုတ်ခင်းနေမြောက်ဦးဆိုတော့သူ့အနေနဲ့လည်းအသက်အရွယ်ပိုင်းကငယ်ပြီးတဲ့အခါမှာဒါဂျာဖက်ပြောတာပါဆရာဟိုပြောင်းလဲသွားနိုင်မှုတော့မြင်တယ်ဆရာဟုတ်ဟုတ်အဲ့လိုမျိုးတော့မြင်တယ်ဘယ်ကနေလဲအဲဒါကတော့ကိုရိုး channel ရဲ့ပေါ့နော်ဒီဒါတာနဲ့ဒါများပေါ့ဒီ season အတွက်ပရိတ္တရဲ့တကယ်သခင်ကြီးတောင်းကြောက်ကိုပို့နေတဲ့ဟိုပေါ်ပါလေး description လောက်သွားပေါ့နော်ဆိုတော့
อ่าကျွန်တော်တို့လည်းဆွေးနွေးပြန်ပတ်သက်ပြီးတော့ပေါ့နော်ဟိုကွန်မန်တွေတစုံတရာရှိနေတယ်အောက်ကကွန်မန်ဆက်ရှင်မှာမြန်မာပြန်လို့ရပါတယ်ကျွန်တော်တို့ channel ကိုကြည့်ရှုအပပေးချခဲ့တဲ့ viewer တွေ subscriber တွေတူတူချင်းချင်းကျွန်တော်ကျေးဇူးတင်ပါတယ်ပြကျွန်တော် channel ကို subscribe လုပ်ခြင်းအပြင်ကျွန်တော်တို့လည်းအပပေးလို့ရပါတယ်ခင်ဗျဒီလေးဝင်လေးကိုလည်းဒီလိုအချိန်ပေးပြီးတော့ကိုယ်နဲ့ channel မှာလာရောက်ပြီးတော့ admin တွေနဲ့ဝင်ရောက်ဆွေးနွေးပြလို့လည်းဒီလိုကိုယ်ကကျေးဇူးများတင်ပါတယ်ပြရောက်တယ်ကျေးဇူးပါတယ်ကျွန်တော်တို့နေရာလဲပြကျွန်တော်တို့ရဲ့ဆရာနဲ့ကျွန်တော်ရဲ့အမေကိုပဲပြောပြတဲ့အခါမှာအမားလေးပါတဲ့အခါရှိလို့ရှင်လဲ comment တွေမှာထောက်ပြနိုင်ပါတယ်ကျွန်တော်တို့အမားပါတာလေးရှိလို့ရှင်လဲဟိုကျွန်တော်တို့ရဲ့တာမန်ပေးတဲ့ဒီအာဆန်နယ်ကိုချစ်တဲ့ပေးတဲ့တယောက်နေနဲ့ပြောတဲ့အတွက်ဟိုအမားလေးပါလို့ရှိလို့ရှင်လဲခွင့်လွှတ်ပေးပါလို့ဒီနေရာနေပြီးတော့ချူတင်ပြီးတော့တောင်းပါပါတယ်ခင်ဗျာအနေနဲ့မြန်မာပြန်ချက်ခံပါရဗျ။အဲဆိုကျွန်တော်တို့ရဲ့ session ကိုဒီမှာပဲညနာပဲပြပါခင်ဗျာ။